Okay ဒီသင်ခန်းစာမှာတော့ကျွန်တော်တို့ transform listener တခုကိုရေးမယ်အဲ့တော့ transform listener ကိုဘယ်လိုရေးချက်နဲ့ရေးမလဲဆိုတော့ကျွန်တော်ပြောပြမယ်ပထမအဦးဆုံး data scene လေးဖွင့်အောင် data scene က ROS2 run data scene node ပေါ့နော်အော် data scene node run ပြီးရင် tele op နဲ့ခိုင်းလို့ရတာကျွန်တော်တို့အကုန်လုံးအသိပါအဲ့တော့ tele op နဲ့ခိုင်းတဲ့အချိန်မှာဘာထွက်လာလဲဆိုတော့ position topic ထွက်လာပါတယ်အဲ့တော့ ROS2 node list ROS2 node info data scene ပေါ့နော်အဲ့တော့ data scene run တော့ command velocity ကိုသူကလက်ခံတယ် command velocity ကို keyboard ကနေရိုက်ရင်လက်ကသွားမယ်သွားရုံမကလက်ရဲ့ position ကိုပါထုတ်ပေးနေတယ်เนาะအဲ့ဒီ position ကိုထုတ်ပေးနေတယ်အဲ့တော့ ROS2 topic အခုနဲ့ကြည့်လိုက်မယ် ROS2 topic အခု ROS2 topic အခု data scene31 post ပေါ့နော်31 post ဟုတ်ပြီဒါဆိုကျွန်တော်အခု keyboard ကနေမောင်းကြည့်မယ် ROS2 run data scene tele op key ဆိုရင်အခုကျွန်တော်မောင်းလိုက်မယ် arrow key လေးနှိပ်လိုက်ရင်ဒါဆိုရင်ကဏ္ဍနေရွေ့သွားဟုတ်လားเนาะဒါ ROS2 data scene node ဒီ subscribe လုပ်ပြီးတာ ਨੇ သူ့ရဲ့ post ကိုပါပြန်ပေးနေတာပေါ့เนาะအဲ့လိုပဲသူ့ရဲ့တခြား topic တွေရှိပါသေးတယ်တခြား service တွေလည်းရှိသေးတယ်အဲ့ထက်မှာကျွန်တော်တို့စိတ်ဝင်စားတဲ့ service က spawn ဆိုတဲ့ service ပဲเนาะ service type ကတော့ဒါပေါ့เนาะ service name က spawn ပေါ့เนาะROS2 interface show နဲ့ဒီကောင်ကိုကြည့်လို့ရတယ် ROS2 interface show data scene spawn ဆိုရင်ဒါဆိုရင်ကျွန်တော်တို့က hy နဲ့ theta နဲ့ name လေးပေးလိုက်ရင်သူက name ပြန်ပေးမယ်ဒါပဲเนาะအဲ့တော့ဒီ service ကို call ပေးရမှာပေါ့เนาะ service call ရင်ကျွန်တော် call ပြမယ် call မယ်ဆိုတော့ control order d terminal နဲ့ပဲလုပ်ပြမယ်အခု spawn service ကို call လိုက်မယ် ROS2 service call service မ call ခင် message type ကိုတစ်ချက်သွားကြည့်ရကောင်းတယ် ROS2 interface proto data scene က SRV တွေက spawn ကိုတစ်ချက်ကြည့်မယ်เนาะဒါဆို hy theta နဲ့ဒီ string ကို copy ကူးထားလိုက်မယ်เนาะဒါမှ service call လို့ရှိရင်ဒီ string ကိုထည့်ပြီးလို့ရအောင် ROS2 ကိုရိုက်လဲရပါတယ် service call spawn service ပေါ့เนาะ spawn service message type ကတော့ data scene က spawn မှာ control shift v နဲ့เนาะဘာမှဖြည့်ပေးမနေဘူးဒီတိုင်းပဲရိုက်လိုက်မယ်ဖြည့်တော့ဖြည့်လိုက်ပါမယ်tt ပေါ့ enter เนาะဒါဆိုရင်ဘာဖြစ်လဲသိလားဒီမှာ link နောက်တစ်ကောင်ရောက်လာเนาะROS2 node list ချက်ကြည့်အောင် ROS2 node list ကြည့်နော် node ကတော့ဒါပဲเนาะsubscribe လုပ်ပြီးသူက link တစ်ကောင်လာပေါ်ပြပေးတာအဲ့တော့ link နှစ်ကောင်ဖြစ်သွားပြီ link နှစ်ကောင်ဖြစ်တဲ့အပြင်မှာကျွန်တော်တို့ကရှေ့သင်ခန်းစာမှာဘာလုပ်ခဲ့လဲဆိုတော့ transform progress လုပ်လိုက်တယ်အဲ progress ကဘာနဲ့လုပ်လဲဆိုတော့ ဟောဒီ warframe နဲ့ဒီ link ရဲ့ position เนาะဘာကိုအသုံးပြုပြီးတော့လဲဆိုတော့သူ့စီကလာတဲ့ post ဆိုတဲ့ position လေးကိုအသုံးပြုပြီးတော့เนาะဒီ post ကိုအသုံးပြုပြီးတော့ဒီ link နဲ့ဒီ war ရဲ့ transform relation နှစ်ခုကိုကြီးညာလိုက်တယ်အခုဒါ late 2မှာလဲသူက post တော့ရှိမှာပေါ့เนาะဒါပေမဲ့အခု late 2ကိုကျွန်တော်တို့ဘာလုပ်ချင်လဲဆိုတော့ဒီ late 1ရဲ့အနောက်ကိုတကောက်ကောက်လိုက်အောင်เนาะမောင်းနောက်ကိုမိန်လိုက်တယ်လို့ပေါ့เนาะဒီမှာဒီကောင်တကောက်ကောက်လိုက်အောင်ကျွန်တော်တို့ program ရေးမယ်ဒါအရေးပါတဲ့သင်ခန်းစာပေါ့ဘာဖြစ်လို့လဲဆိုတော့ report တရုပ်နဲ့တရုပ်လိုက်အောင် program ရေးချင်တယ်ဆိုရင်စိတ်ကူးစိတ်တန်ဒီရရနိုင်ပါတယ်เนาะဘာဖြစ်လို့လဲဆိုတော့ transform ကိုသုံးရတော့ဟုတ်ပြီအဲ့တော့ late တကောင်ကိုဖန်တီးမယ်ဖန်တီးပြီးရင်ကျွန်တော်တို့ကသူ့ late ရဲ့ command velocity ပေါ့เนาะဒီ late ကိုခိုင်းဖို့အတွက် command velocity ရှိမယ် late 2ကိုမောင်းဖို့ command velocity ပေါ့เนาะ geometry message twist command velocity ကိုကျွန်တော်တို့ပို့ပေးမယ်ဘယ်လိုပို့မလဲဒီ late 1နောက်ကိုလိုက်ဖို့အတွက်เนาะဒါဆိုလို့ရှိရင် late 1ရဲ့လက်ရှိ position နဲ့ late 2ရဲ့လက်ရှိ position ကိုကျွန်တော်တို့ကဒီမှာရနိုင်တယ်เนาะဒီမှာရတယ်ဆိုတော့သူ့ triangle လေးဆွဲပြီးတော့เนาะသူသွားမယ် degree ရဲ့သူသွားမယ်အကွာအဝေးရဲ့တွက်ပြီးလိုက်ရင်ရပြီ okay
ဒါဆိုရင်ကျွန်တော်စမ်းကြည့်အောင်เนาะအခု ROS2 node info လေးရိုက်လိုက်ပါမယ် info data set အဲ့ဒါဆိုလို့ရှိရင်เนาะဒီမှာ TT ဆိုတဲ့ကောင်လေးထွက်လာတယ်ဒါ TT ဒီဒါလိမ့်နှစ်ပဲเนาะကျွန်တော် data 2လို့မရိုက်ဘူးね TT ပဲရိုက်လိုက်တာအဲ့တော့ TT မှာလည်း post ရှိတယ်ပြီးတော့ subscribe လုပ်တဲ့အထဲမှာ TT comment velocity လည်းပါတယ်เนาะအဲ့ဒီကောင်မောင်းလိုက်လို့ရှိရင်ဒါလိမ့်နှစ်ကသွားမှာပဲသွားမှာပဲဆိုတော့မောင်းကြည့်ကြအောင် ROS2 topic ကိုကြားဖြတ်ပြီး publish လုပ်ကြည့်မယ်ဘာလဲဆိုတော့ TT CMD velocity ပေါ့เนาะ geometry message text message ကကြတော့เนาะ proto နဲ့ယူလိုက်မှရမယ်ဒီကနေကျွန်တော် message တွေအကုန်ရိုက်ပြီးနေတာမကောင်းဘူး ROS2 interface proto geometry message တွေက twist ပေါ့เนาะ twist ဟုတ်ပြီသူ့ကိုကျွန်တော် linear 2.0 ပေးကြည့်လိုက်မယ်အဲ့တော့ဒီကောင်က left right arrow key နဲ့ပဲရမှာเนาะ up down နဲ့မရဘူးဘာဖြစ်လို့လဲဆိုတော့ဒါ string တစ်ကြောင်းပဲ2.0 နဲ့ပေးလိုက်မယ် okay เนาะဒါဆိုလိတ်ကသွားတယ် angular velocity မရှိတော့မကွေဘူးเนาะ okay ဟုတ်ပြီဒါဆိုရင် TT data 2ရဲ့ command velocity ကလည်း subscribe လုပ်နေတယ်တပြိုင်နက်တည်းမှာဒီ node ကဟုတ်ပြီအခါကျတော့ကျွန်တော်တို့ကဒီ data 2ကို data 1ကိုလိုက်အောင်လို့ဘယ်လိုရေးမလဲဆိုတော့ transform ကိုအသုံးပြုပြီးရေးမယ်ဒီနှစ်ကောင်ကိုလိမ့်နှစ်ကောင်ကို3ကန်လေးဆွဲလိုက်3ကန်လေးဆွဲလိုက်ရင်သွားမယ်တောင်းဖြတ် line လေး diagonal line လေးဒီ magnitude ဖြစ်ပါတယ်ပြီးတော့သူ့ရဲ့ heading ကတော့ဒီ down ပေါ့နော်ဒီ degree လေးက heading ပဲဖြစ်ပါတယ်เนาะအဲ့ဒါကိုကျွန်တော်တို့တွက်ချက်ပြီးတော့ transform publish လုပ်မှာဖြစ်ပါတယ်အဲ့အချိန်မှာကျွန်တော်က late ကိုမောင်းမယ်ဗျ late ကိုမောင်းလို့ရှိရင် late ရဲ့ position ရွေ့နေမှာ position ရွေ့မယ်ဆိုတော့ triangle ကြီးကလည်းရွေ့နေမှာပေါ့နော် triangle ကြီးအကြီးကြီးဖြစ်သွားတယ်ဆိုပါဆိုအဲ့ဒါဆိုလဲ velocity command ကိုသူကတောက်လျှောက်ထုတ်ပေးနေမှာပဲနောက်တော့ဒီ late နှစ်ကောင် transform တစ်ထပ်တည်းကြာသွားရင်တော့ velocity command ကရပ်သွားမယ်အဲ့လိုမျိုးလေး program ရေးမှာပေါ့ okay ဒါဆိုရင် program စပြီးတော့ရေးကြရအောင် video ရှင်းမှာဆိုလို့ကျွန်တော်အခုဒါကိုရက်လိုက်မယ်